ကဲအပယ် screen time event ကြီးတော့ပြီးသွားပြီပါလေဒီပွဲမှာတော့တင်ကွတ်ကထုံးစံအတိုင်းဒါ Apple Watch အသစ်တွေ Apple အသစ်တွေဒါ iPhone အသစ်တွေချပြခဲ့ရပေါ့ကဲဒီတော့ပရိသတ်စိတ်ဝင်စားမှုအများဆုံးဖြစ်တဲ့ iPhone 16အကြောင်းကျွန်တော်ပြောကြရပေါ့ iPhone 16ကတော့ထုံးစံအတိုင်း iPhone 16 U iPhone 16နဲ့ iPhone 16 Plus ဆိုပြီးတော့နှမျိုးထွက်မယ် iPhone 16ကတော့ဒါ 6.1 inches ရှိမယ်ပေါ့ဒီ iPhone 16 Plus ကတော့ဒါ 6.7 inches ရှိမယ်ပေါ့လေအရောင်းက၅မျိုးထွက်မှာပြအရောင်းတွေကတော့ black white pink deal နဲ့ light blue shade ဆိုပြီးတော့၅မျိုးထွက်တာထွက်မှာပေါ့လေဒီတစ်ခါတော့ထူးခြားပဲဗျဒါ action button ပါခြင်းရတော့ pro series ဝယ်စရာမလိုတော့ဘူး iPhone 16နဲ့16 Plus မှာ action button တခါရထည့်ပေးလိုက်ပြီပေါ့ဒီ iPhone 16ကျတော့မှာထူးထူးခြားပါလာတဲ့ခလုတ်အစ်စ်ကတော့ဒါ camera control button ပေါ့လေကျွန်တော်တို့ဒီ camera ကိုလိုကင်ပြီးရိုက်လိုက်တယ်ပဲထားဒီနေရာလေးမှာခလုတ်လေးပါလာဒီခလုတ်လေးနှိပ်ပြီးရိုက်လို့ရတယ်ပြီးဒီခလုတ်လေးကိုပုတ်ပြီးတော့လဲဒါ setting တွေချိန်လို့ရတယ် ISO တို့ aperture တို့လိုမျိုးတခြား camera setting တွေပေါ့ဒီ phone ကတော့ထူးထူးခြားကျွန်တော် Mr. Alu program ဒီ phone နဲ့ပဲရိုက်တာပေါ့နေပြီးမှထားရလာအောင်အဲ့ဒါအားဆိုလို့ရှင်တော့နောက်ထပ်ထူးခြားချက်တစ်ခုကတော့ဒီ iPhone 16မှာ AI ပါလာတော့ပေါ့ မှားလို့ AI မဟုတ်ဘူး Apple intelligenceไอ้ Apple Intelligence ဆိုပဲသူကပြောရှင်းနေပေါ့လေ AI ဆိုစကလုံးကိုမတုံ့နှုံးသေးခြင်းဘူးပေါ့ခုချိန်မှာ iPhone 16 တွေဝယ်မယ်ဆိုလို့ရှင်လေ Apple Intelligence ဆာရအောင်မဟုတ်သေးဘူးနောက်လာရဲ့ကြမှာဒါသူတို့ Apple အစမ်းအသုံးပြုခွင့်ပေးမယ် Beta Version ကိုကျွန်တော်တုံးလို့ရရပေါ့ Apple Intelligence ပါလာရဲ့အတွက်ကတော့တေချာတော့ Siri ကပိုကောင်းသွားလိမ့်မယ်ပြီးလို့လို့ရှင် Translation App တွေဒါ Translation App တွေကတော့ပိုပြီးကောင်းသွားလိမ့်မယ်နောက်တစ်ခုကတော့ Messaging App တွေဥမာပြကျွန်တော်တို့စာရိုက်နေတယ်ဗျာဒီအလုံးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်တကယ်ချင်းစီအင်္ဂလိပ်လိုဒါစာအကြောင်းပြန်လာပဲဖြစ်အဲ့ဒါကြီးအကုန်လုံး Apple Intelligence ဆာနေပြီးတော့ဒါအကောင်ဆုံးပုံစံဖြစ်အောင်ပြန်သွားပေးနိုင်မှာပေါ့လေ။နောက်ပြီးတော့ကျွန်တော်တို့ဖတ်တဲ့ဒီဒီ online လာတဲ့ message ရှိပါတယ်အကောင်လုံးလည်းသူက summary ပြန်ထုတ်ပေးနိုင်မှာ။နောက်တစ်ခုကတော့ဓာတ်ပုံဟောင်းပြန်ရှာတာပေါ့။ဒါတော့နေတော့စားရပေါ့။ဒါဓာတ်ပုံ album နဲ့ပါဗျာစာလေးရိုက်ထည့်လိုက်။ရိုက်ထည့်လိုက်ပြီဆိုလို့ရှိရင်ဒါဘယ်နေရဘသူကအင်ကြီးအင်ကြီးရောက်ဝတ်ထားပါလေ။အပြောင်ဝတ်ထားပါလေဆိုရိုက်လိုက်လို့ရှိရင်သူအနည်းသက်ဆုံးအဲ့ပုံကိုသူပြန်ရှာပေးမှာပေါ့လေ။အဲ့ album ထဲမှာရှိနေရဆိုရင်ပေါ့။ကောက်ဖို့ပါမမှတ်မိလို့တော့မှတိုင်ပတ်နေတဲ့ဟာကိုစာပြန်ရိုက်ခိုင်းသေးရဆိုတော့နည်းနည်းတော့စားတော့စားရပေါ့လေဒီဒီ Apple Intelligence နဲ့နောက်ထပ်လုပ်လို့ရတဲ့အရာတစ်ခုကလည်းဒီဖုန်းကိုကင်ပြီးတော့ဖုန်းကိုကင်ပြီးတော့ဒါ camera control button နဲ့သူဓာတ်ပုံလေးရိုက်ပြီးချိန်လိုက်မယ်ဆိုလို့ရှိရင်ဒါကိုရောက်နေတဲ့မှာစားတော့ဆိုင်ဆိုလို့ရှိရင်ဒီဆိုင်ရဲ့အကြောင်းဒီနေရာဘာညာတခါရဲ online watch ရှာပေးပြီးတော့သူကရှာပေးရပေါ့လေအကောင့်လေးပဲမြင်လို့ရှိရင်အဲ့ဖုန်းလေးနဲ့ရိုက်လိုက်ဒီကောင်ကဘာမျိုးစားရပါ့ပေါ့ခွဲပေးရပေါ့လေဒါလက်တွေမှာအသုံးမလာမှုကွန်လာတော့မသိပေမဲ့ဒါပါလာတဲ့ထူးခြားချက်တွေပေါ့နောက်ပြီးတော့သတင်းထွက်ထားတဲ့အတိုင်းပဲဒီ 48 megapixel ရိုက်လို့ရတယ် fusion camera နဲ့ 12 megapixel ရိုက်လို့ရတယ် wide ultra wide camera ပါလာရပေါ့ဒီ 48 megapixel ရိုက်လို့ရတဲ့ fusion camera နဲ့ဆိုလို့ရှိရင်ဒါ dual lens camera ရေမဟုတ်ဘဲနဲ့ဒါ 2x ပေါ့လေ 2x telephoto တွေပါရိုက်လို့ရတယ်ပေါ့ video အနေနဲ့ဆိုလို့ရှိရင်တော့ 4K မှာ 60 frame per second ရိုက်လို့ရတယ်ဒီတစ်ခါ ultra wide camera လည်းတော့ထူးခြားရပြီဒီတစ်ခါ ultra wide camera မှာဆိုလို့ရှိရင် auto focus ကိုထည့်ပေးရတယ်ပြီးတော့သူကအလင်းစုပ်ယူမှုပမာဏကလည်းအရင်ကင်မရာထက်ဆာလို့ဆိုလို့ရှိရင်ဒီ iPhone ဘယ်လိုပြောမလဲ 15 Pro ထက်ဆာလို့ရှိရင်အဲ့က Ultra Wide ထက်ဆာလို့ရှိရင် 2.6 နှစ်ဆကျော်ပူများရပေါ့လေအဲ့ဒီတော့ low light တွေမှာရိုက်ရင်လည်းပူကောင်းတယ်နောက်တစ်ခုကကျော် Ultra Wide နဲ့ပါလေအရာဝတ္ထုတွေအနီးကပ်ရိုက်ပြီးတော့ Macro Photography လည်းရိုက်လို့ရတယ်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ဒီ phone တစ်လုံးနဲ့ဒါ camera lens လေးမျိုးတက်ပေးလိုက်ပုံစံမျိုးတော့ဖြစ်သွားတာပေါ့ဒီတစ်ခါ iPhone 16မှာတော့ iPhone 15 Pro Pro နဲ့ Pro Max chip ကိုပြန်မသုံးတော့ဘူးပေါ့လေဒီတစ်ခါတော့ A18 chip ကိုသုံးပြီးတော့ iOS 18အသုံးပြုမယ်iOS 18မှာသူရပါတဲ့ fashion ကလည်းဓာတ်ပုံတွေထဲမှာဒါကိုမလို့ခြင်းတဲ့ background တွေလူတွေဖျောက်လို့ရမှာပေါ့လေဒါတခြား phone တွေမှာတော့ပါပြီးသား fashion တွေဖြစ်မှာပါ Apple phone မှာတော့အခုမှစပါတာပေါ့ကျွန်တော်ဒီ iPhone 16မှာကျွန်တော်အသဘောကျအောင် fashion တစ်ခုကတော့ဒါ Oreo Mix ဆိုတဲ့ fashion ပဲဗျဒီ Oreo Mix fashion ကဒါကျွန်တော် video ရိုက်တယ်ဗျ video ရိုက်တယ်ဆိုလို့ရှိရင်အတန်ဖန်းတယ်ပေါ့အတန်ဖန်းတဲ့အချိန်ကြလို့ရှိရင်သူကဒီ AI technology နဲ့ဒီ phone ရဲ့ processor ကောင်းမွန်မှုကြောင့်မလို့ဒီမလိုအပ်တဲ့အတန်တွေဖြောက်လို့ရရပေါ့ဥပမာဗီဒီယိုရိုက်တဲ့အခါမျိုးတွေဆိုလို့ရှိရင်သူက setting 3မျိုးခွဲလို့ရရဗျာ in frame ရယ်ဒီ cinematic ရယ် studio ရယ်ဆိုပြီးတော့ in frame ကတော့ကျွန်တော်ဒီကင်မရာလိုရိုက်ထားရဆိုလို့ရှိရင်အဲဘောင်းထဲမှာပါတဲ့လူရဲ့အတန်ကိုပဲရှူရတာပေါ့လေ studio ကတော့ဒါပြောရမယ်ဆိုလို့ရှိရင်ဒီ vlogger တွေ podcast ထုတ်တဲ့လူတွေအတွက်ကိုသူတို့အတန်အဆင်ပြေအောင်လုပ်ပေးရတဲ့ဒီ setting မျိုးပေါ့ဒါ cinematic ကတော့ရှင်းပါတယ်ကိုပြောရတဲ့အတန်ကိုပဲကြည်ကြဲလောင်ကြားပြီးတော့ဒါ cinematic mood မျိုးထောင်းဖန်တဲ့အတန်ဖန်း system မျိုးပေါ့လေဒါဖုန်းတစ်လုံးထဲမှာပဲမိုက်မပါဘဲနဲ့ဒီလိုမျိုးအတန်ထွက်အောင်ဒီအတန်တွေကိုဖန်းလို့ရရဆိုတော့ဒီ setting တွေကတော်တော်လေးမိုက်တာကိုတွေ့ရတယ်ဗျာတကယ်ဖုန်းထွက်လာပြီးတော့လက်တွေဆန်းဆန်းကြည့်လို့ရတဲ့အခါမှာပဲတကယ်အလုပ်ဖြစ်မဖြစ်ကတော့အဲ့ချိန်ကျမှပဲကျွန်တော်သိရပါဘော iPhone 16နဲ့ 16 Plus ရဲ့ battery တက်တန်းကတော့28နာရီခန့်နဲ့လို့သိရတယ်ဗျာ iPhone 16 128GB ကိုတော့$899နဲ့ရောင်းချပါအောင်ဖြစ်ပြီးတော့ဒါ iPhone 16 Plus ဒါ128GB ကိုတော့$899နဲ့ရောင်းချပါအောင်လို့သိရတယ်ဗျာဒါ pre order ကြိုတင်မှာလို့ရတော့ September 13ရက်ရက်နေ့မှာစပြီး pre order မှာလို့ရပြီတကယ်ဖြန့်ဖြူးရောင်းချသွားမှာတော့ September 20ရက်နေ့လို့သိရတယ်။ Guys iPhone 16 16 Plus အကြောင်းပြီးသွားပြီဒီခေါက်တော့ Pro Series လာပြီပေါ့လေ iPhone 16 Pro ကတော့ဒါ 6.3
inches ပေါ့လေအရှိရှိပြီးတော့ဒါ iPhone 16 Pro Max ကတော့ 6.9 inches အထိရှိရလို့သိရတယ်ဗျပြောမယ်ဆိုလို့ရှင်တော့ iPhone 16 Pro Max ရဲ့ screen က Apple ထုတ်သမျှဖုန်းအားလုံးထဲမှာ screen size အကြီးဆုံးလို့လည်းသိရတယ်ပေါ့လေဒါ iPhone 16 Pro နဲ့ 16 Pro Max ဆိုတော့အယောက်၄မျိုးနဲ့ထုတ်ထားရယ် Black Titanium White Titanium Natural Titanium နဲ့ Desert Titanium ပေါ့လေလောလောဆယ်ကျွန်တော်ခုနဒီဗီဒီယိုမြတ်ခင် online မှာကြည့်ရတာဝါရောင်လေးပေါ့လေ Desert Titanium ကိုကောင်မလေးရတော်တော်လေးပို့စင်တင်တာတွေ့ရတယ်ပေါ့လေဒါBJ ရို့ပဲသူတို့လိုချင်တာကိုတောင်းဆိုဖို့အတွက်အထာပြနေတာတော့မသိဘူးပါလေအမထဲနေနော်ပြီး iPhone 16 Pro Max ရဲ့ battery တက်တန်းကဒါထုတ်ပြီးသမျှ iPhone အားလုံးထဲမှာအကြာဆုံးလို့သိရတယ်ဗျ33နာရီတောင်ခံတယ်33နာရီဆိုတော့နည်းတာမဟုတ်ပြီးတော့ chip အနေနဲ့ကလည်းဒါသူကဒါ A18 Pro chip ကိုသုံးလာရယ်ပေါ့လေနောက်တစ်ခုကတော့ဒါထုံးစံအတိုင်းပဲ Apple Intelligence ဆိုလည်းဒီဖုန်းမှာဒီမှာအသုံးပြုလို့ရတယ်ပေါ့ကင်မရာကတော့ဒါ Pro series ရဲ့ထုံးစံအတိုင်းသုံးလုံးပါတယ်ပေါ့လေ48 megapixel ရိုက်လို့ရမယ်ဒါ fusion camera ရယ် 48 megapixel ရိုက်လို့ရမယ် ultra wide camera ရယ်နောက်ပြီးတော့ 12 megapixel ရိုက်လို့ရမယ် telephoto camera ရယ်ပေါ့လေသုံးလုံးပါတော့တွေ့ရပြန်ဗီဒီယိုရိုက်မယ်ဆိုလို့ရှင်တော့ဒါ 4K quality ကိုပေါ့လေ 120 frame per second နဲ့ရိုက်လို့ရတယ်အဲ့မှာလည်းမူးနှမျိုးနဲ့ရိုက်လို့ရသေးရဲ့ဒါ slow motion mode ကဗီဒီယိုမူးကနဲ့နှမျိုးနဲ့ရိုက်လို့ရတယ်ပေါ့လေထုံးစံအတိုင်းပဲ iPhone 16 မှာပါတဲ့ audio mix feature ကလည်းဒါ Pro series မှာထပ်ပြန်ပါတယ်နောက်တစ်ခုထူးခြားတော့ voice memo ပေါ့လေဒါတော့ကျွန်တော်သဘောကျတယ်ပေါ့အထူးဖြစ်တော့ဗျာကိုကဂီတာတီးတက်တယ်ဆိုလို့ရှိရင် voice memo ထဲမှာဂီတာလေးတီးပြီးတော့ဒါ call လေးစီပြီးတော့ထည့်ထားမယ်ပေါ့ line to line ထည့်ထားမယ်ပြီးတော့နောက်တစ်ချက်ကျတော့ကိုကစိတ်ကူးပေါက်လို့ဒါသချင်းလေးဆိုပြီးညှိလိုက်တယ်ပေါ့အဲ voice memo လေးနဲ့ဖန်ထားမယ်အဲ9 line ကိုသူကတစ်ခါရပေါင်းပေးပြီးတော့သူကသူဘယ်လိုပြောမလဲ mix လုပ်ပေးပြီးသားလုပ်ပေးမဲ့ function အသစ်တစ်ခုထပ်ပါလာမယ်ပေါ့လေအဲ့ဒါလေးကတော့တော်တော်လေးမိုက်တယ်လို့ပြောရမှာဗျာ iPhone 16 Pro ရဲ့ 128GB ကိုတော့$999နဲ့ရောင်းချသွားမှာဖြစ်ပြီးတော့ iPhone 16 Pro Max ကိုတော့ဒါ$1,199 နဲ့ရောင်းချသွားမှာပေါ့လေ။ဒါကတော့ထုံးစံအတိုင်းပဲစက်တင်ဘာလ17ရက်နေ့မှာ pre order မှာလို့ရမယ်။စက်တင်ဘာလ20ရက်နေ့ကျမှဈေးကွက်ထဲမှာဖြန့်ချိမှာပေါ့လေ။ဘာပြောအဆုံးသတ်မှာတော့ဗျာနောက်ထပ် iPhone model တစ်ခုထပ်ထွက်လာပြီပေါ့လေ။မနေ့ကအတိုင်းမှာပဲကျွန်တော်တယောက်တည်းအမြင်ရဆိုလို့ရှင်တော့ဒီနေ့လည်းဘာမှတိမ်မထူးခြားလာပါဘူး။ကဲပရိသတ်တွေရောဘယ်လိုထင်လဲ။ပရိသတ်တွေရဲ့ထင်မြင်စာချက်ကိုလည်း comment မှာရေးပေးခဲ့ပါဦး။ဒီ season အဆုံးထိစောင့်ကြည့်ပြီးပရိသတ်တွေအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်။